cái đi chơi Excel đi sai à nó số đó thì mà chơi thì Excel à nó IGCSE mà predicate section mà mấy bạn này nó số thì mà IGCSE mà Excel được mà biểu được spreadsheet được biểu này nó spreadsheet được biểu này spreadsheet àตัว Microsoft ကထုတ်တဲ့ spreadsheet ကตัว Excel နော် MS Excel Google ကထုတ်တဲ့ spreadsheet ကြတော့ဒီကျွန်တော်တို့က Google Sheet နော်အမျိုးအစားကွဲတာပေါ့ brand ကွဲတယ်ဒါပေမဲ့သူတို့နှစ်ခုလုံးရဲ့ type ကတော့ spreadsheet type ပဲ spreadsheet software ပေါ့ပြောမယ်ဆိုရင်နော်ဆိုတော့အခုကျွန်တော်သုံးမဲ့ software က Microsoft Excel ကိုသုံးမယ်နော် spreadsheet အမျိုးအစားပဲကဲအဲ့တော့ကြည့်အောင်ဒီမှာကျွန်တော်တို့ blank workbook လေးကြာဖွင့်လိုက်မယ်နော် so I will open blank workbook အဲ့ဒီမှာကြည့်အောင်ကျွန်တော် Excel ကတော့ပုံမှန်လူလိုများတော့သုံးမှုပါတယ်နော်သူ့မှာဘာတွေပါလဲဆိုတော့သူ့မှာ column တွေပါတယ်ဒီမှာ ABCD နော်ဒါ column လေးတွေနောက်ဒီမှာ1 2 3 4ဒါ row number တွေနော်ဒီမှာ ABCD 1 2 3 4ဒါ row တွေ column တွေပဲကွာတိတ်တော့ထွေထူးမပါဘူးနော်အဲ့တော့ teacher တို့ကဒီမှာ cell တစ်ခွက်ချင်းစီကိုထောက်ကြည့်မယ်နော်တစ်ခွက်ချင်းစီထောက်ကြည့်အဲ့တော့တစ်ခွက်ချင်းစီထောက်ကြည့်တဲ့အခါမှာအဲ့ဒီ cell တစ်ခွက်ချင်းစီရဲ့ဘာပေါ်လဲဆိုတော့ cell name ပေါ့နော် cell name လေးတွေပေါ်တယ်အဲ့ဒီ cell name ကဘာမှပေါ်လဲဆိုတော့ name box ထဲမှာပေါ်တယ်နော် name box ထဲမှာကဲထောက်ကြည့်မယ်ဒီမှာထွက်တာ B3 နော် column B row 3 so B3 cell လေးဆိုတော့အဲ့ဒီ B3 cell လေးကဒီမှာ name box ထဲမှာလာပေါ်တယ်နောက်တခြား cell ကိုထောက်ကြည့်ဒီမှာ column A row 6 A6 ပေါ့အဲ့တော့ဒီမှာ A6 က name box ထဲမှာလာပေါ်တယ်ဟုတ်လားဆိုတော့ဒီလိုတို့ဘယ် cell အကွက်ကိုပဲထောက်အဲ့ဒီထောက်လိုက်တဲ့ cell ကွက်မှာသူတို့ရဲ့ cell name ရှိတာပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုဒီလိုတို့ IG မှာစကားလုံးအခေါ်အဝေါ်လေးကဘယ်လိုပြောလဲဆိုတော့ cell name လို့ပြောတယ် or cell reference လို့ခေါ်တယ်နော်အခေါ်အဝေါ်လေးပြောင်းတယ်နော် cell name or cell reference လို့ပြောတယ်အဲ့မှာ teacher တို့ကအဲ့ဒီ cell name လေးတွေကို or cell reference လေးတွေကိုကြိုက်တဲ့နာမည်ပြန်ပေးလို့ရတယ်ဥပမာ teacher ဒီမှာ C6 cell ကိုထောက်ထားတယ်နော် C6 cell ကိုထောက်ပြီးတော့ C6 ဆိုတဲ့စာလေးကဒီမှာပေါ်နေတယ်ဆိုတော့အဲ့ဒီကောင်လေးမှာ teacher C6 နာမည်ပြောင်းနေတယ်နော်အဲ့တော့ဘယ်လိုပြောင်းလဲဆိုတော့အဲ့ဒီ cell လေးပေါ်မှာ right click ခောက် define name ဆိုတဲ့ option ရှိတယ်နော်အဲ့ဒီ cell ပေါ်မှာနော်ထောက်ထားပြီးတော့မှ highlight လုပ်ထားတယ်နော် I highlighted and then right click define name နာမည်ပြောင်းလို့ရတယ် define name ထောက်ပြီးနာမည်ပြောင်းမယ်ဒီမှာ name မှာ name box ထဲမှာနော်ဒီမှာ name ဆိုတဲ့ box ထဲမှာလွတ်နေတာအဲ့မှာဒီချက်ပေးလိုက်မယ်နာမည်ပေးလိုက်မယ် my new box my new cell နာမည်ပေးလိုက်မယ်ကွာ my new cell ပြီး okay ဟောအဲ့တော့ဒီမှာ C6 cell ကိုထောက်ကြည့်ဟော C6 လို့မပေါ်တော့ဘာလို့ပေါ် my new cell ဆိုပြီးနေပြော so that means we can give our customized name ပေးလို့ရတယ်နော်နောက်တစ်ခုရှင်တို့ကအဲ့ဒီ cell နာမည်ပြောင်းတဲ့ခါမှာတကွက်ထဲကိုပဲပြောင်းလို့ရတာဆိုတော့မဟုတ်ဘူးအတွဲလိုက်ကြီးကိုလည်းပြောင်းလို့ရတယ်ဥပမာတစ်ချက် A1 to A7 အတွဲလိုက်ကြီးနော်အဲ့တော့ A1 to A7 ကြီးကို multiple selection ဆွဲလိုက်မယ်အဲ့ဒီ multiple selection ဆွဲထားတဲ့အတွဲလိုက်ကြီးကိုနာမည်ပြောင်းမယ်ကျွန်တော်ဒီမှာ multiple selection ဆွဲထားတာနော် A1 to A7 cell range အတွဲလိုက်ကြီး selection ဆွဲထားတယ်အဲ့တော့မှ name box ထဲမှာ A1 လို့ပဲပေါ်တယ်ကွာနော်ဒါပေမဲ့ဒီချက်ကအဲ့ဒီအတွဲလိုက်ကြီးကို rename ပေးမယ်အဲ့တော့အတွဲလိုက်ကြီးပေါ်မှာ right click ခောက် define name
နာမည်ပေးလိုက်မယ်ပြောလိုက်မယ်နာမည်ပေးလိုက်မယ်နော် my new range လို့နာမည်ပေးလိုက်မယ် my new range ပြီးရင် okay ဟောအဲ့တော့ A1 ကိုထောက်ကြည့် A1 ပဲ A2 ကိုထောက်ကြည့် A2 ပဲ A3 A3 ပဲဆိုလားဒါပေမဲ့ဒီချက်တော့ A1 to A7 ကို selection ဆွဲလိုက် my new range ဆိုပြီးပေါ်သွားပြီမြင်လားနော် so that means we can give our customized name to each cell or the cell range နာမည်ပြောင်းလို့ရတယ်ဟုတ်ပြီနော်နာမည်ပြောင်းလို့ရပါတယ်ဆိုလို့ရှိရင်အဲ့တော့ teacher တို့ပေးလိုက်တဲ့ cell name တွေကိုဘာမှသွားပြီးတော့ကြည့်လို့ရလဲ teacher ဒါဆိုရင် तू ကတနေရာမှာရှိနေမှာပေါ့ဆိုတော့ဟုတ်တယ်နော်အဲ့တော့အဲ့ဒီ teacher တို့ပေးလိုက်တဲ့ cell name တွေ cell range တွေကိုတနေရာမှာသွားကြည့်လို့ရတယ်အဲ့တော့ဘယ်မှာသွားကြည့်မယ်ကြည့်အောင်နော်အပေါ်က menu bar ထဲမှာ formula view လေး formula option လေးပါတယ်နော်အပေါ်မှာ menu bar ထဲမှာ formula option ပါတယ်အဲ့ဒီ formula option တွေက name manager ကိုထောက်ပြီးရွေးပေးနော် name manager ရွေးပေးမယ်ဟောဒီမှာ teacher တို့ပေးထားတဲ့ name တစ်ခုတွေ့လား my new cell နဲ့ my new range နဲ့ရှင် my new cell ကိုပေးထားတာက C6 ကိုပေးထားတာအဲ့တော့ဒီမှာကြည့် my new cell ကိုထောက်တဲ့အခါမှာဒီအောက်က refers to ဆိုတဲ့ box မှာ C6 လို့ပြောထားတယ်နော်ဒီမှာ तू လိုအပ်တဲ့ဒေါ်လာဆိုင်းလေးထည့်ပေးတာပေါ့နော်ဒေါ်လာဆိုင်းအကြောင်းကို teacher နောက်ကြမှာပြောပေးမယ်နော်ဒေါ်လာဆိုင်းအကြောင်း teacher နောက်ကြမှာပြောပေးမယ်အခုဒီမှာ C6 ဆိုတဲ့ cell လေးကို reference လုပ်ထားတယ်ရှေ့က sheet 1ကဘာလဲဆိုတော့အခု teacher တို့သုံးနေတာဘယ်ပေါ်မှာလဲဆိုတော့ sheet 1ပေါ်မှာသုံးနေတာပြောမယ်ဆိုရင်ကျွန်တော် Excel ဆိုတဲ့ software ကြီးဖွင့်ပြီးတော့ဒီ document အသစ်ဖွင့်လိုက်တယ်ဆိုရင်အဲ့ဒါကစာအုပ်တစ်အုပ်လိုပဲ it's like a book ပဲနော်အဲ့ဒီ book ထဲမှာမှစာရွက်လေးတွေတရွက်ပြီးတရွက်ပါတယ်နော်ဆိုတော့အခု teacher သုံးနေတဲ့စာရွက်က page 1ပေါ့သဘောကဒီမှာဆိုရင် sheet 1ပေါ့ပထမစာရွက်နော်အဲ့ဒီ Excel workbook ကြီးစာအုပ်ကြီးရဲ့ထဲထဲကစာရွက်နံပါတ်1အဲ့ဒီထဲမှာ teacher C6 လေးကို my new range ပေးထားရဆိုတဲ့သဘော now my new range ကိုကြည့်ပါဦး my new range ကတော့လေဒီမှာ A1 to A7 ဟုတ်လားကျ A1 to A7 ကိုဆက်ရင်ဆွဲရတယ်ဒီမှာဘာပေါ်လာလဲဒီမှာ dotted line တွေပေါ်လာပြီ so that means A1 to A7 ကို my new range ဆိုတဲ့နာမည်ပေးထားတာပါဆိုပြီးသူပြောတယ်နော်ဘယ်ထဲမှာလဲဆိုတော့ sheet 1ထဲမှာနော် okay အဲ့တော့ teacher တို့ကဒီကောင်လေးတွေကိုနာမည်ပြောင်းလို့ရတယ် we can rename we can edit ဥပမာဟောဒီ my new cell ကိုထောက်ထားပြီထောက်ပြီးတော့ teacher edit ဆိုတဲ့စာနှိပ်လိုက်မယ် edit ဟောဒီမှာ my new cell အဲ့တော့ teacher မကြိုက်ဘူး teacher ပြင်လိုက်မယ် teacher နာမည်ရေးလိုက်မယ် C2 ပြင် okay ဟောဒီမှာကြည့်နာမည်ပြောင်းသွားပြီလားဆိုလိုက်တဲ့ဟုတ်ပြီနော်နောက်တစ်ခါမကြိုက်ဘူး teacher ကျွန်တော်နှစ်ခုလုံးဖြတ်ပလိုက်တော့မယ် teacher ရယ်ဖြတ်လိုက်လေဒီမှာ delete ခောက်ပြီးဖြတ်လိုက် delete are you sure you want to ဆိုတော့ yes okay ပေါ့နာမည်ဖြတ်လိုက်မယ် delete okay ပြင် close ရမလား okay မယ်နော် so ဒါလေးတွေက teacher တို့က cell name ပေးတာ cell range name ပေးတာအခု teacher တို့ဖွင့်လိုက်တဲ့အခုသွားရအောင်နော် teacher တို့ဖွင့်လိုက်တဲ့ဟောဒီ cell sorry ဟောဒီ sheet ဒီ book ဒီ spreadsheet ကိုကြတော့မစစ်ရသေးဘူးကွာအဲ့တော့ကျွန်တော်စစ်ရအောင်နော်အဲ့တော့ file save မယ်နော်အဲ့တော့ဘယ်ထဲမှာ save မလဲဆိုတော့ဘယ်ထဲမှာ save မလဲဆိုတော့ teacher document ထဲမှာ save လိုက်မယ်နေ document ထဲမှာ save တော့ပါဦး teacher တီးတန့် folder လေးရှိတယ်နော် teacher တီးတန့် folder ထဲမှာသွား save မယ် wait a minute ကိုကနေကိုတော့မှတ်မိရ save ပေါ့နော်ကိုကွန်ပျူတာနဲ့ကိုဆိုတော့မှတ်မိမဲ့နေရာမှာ save ပေးပါနော်ဘယ်နေရာမှာမှတ်မိမလဲကိုနေရာနဲ့ကိုကွန်ပျူတာနဲ့ကိုတသက်မှတ်လေး save ပေးဘာလို့ဆိုတော့ teacher တို့ကပြန်ပြီးတော့ reusing ပြန်လုပ်မှာမို့လို့နော်ပြန်သုံးရမှာဒါကြောင့်မလို့ကိုကနေကိုမှတ်မိရလေးတဲ့နေရာမှာ save ပေးပါ
ဟုတ်ပြီနော်အဲ့တော့ teacher ကဒီမှာ document ထဲမှာじゃ save ပြီမယ်ဆိုတော့ document နဲ့သွား document ထဲမှာ teacher folder အသစ်ဆောက်လိုက်မယ်နော် new folder new folder နာမည်လေးကနာမည်လေးကို teacher ပေးလိုက်မယ်နော်7 7 a.m. weekend လို့ teacher ပေးလိုက်မယ်နော် ICT ပေါ့နော်7 a.m. weekend ICT ဆိုပြီးနာမည်ပေးလိုက်မယ် okay ဆိုတော့ဒီထဲမှာ teacher သိမ့်မယ်နော်ဒီ folder ထဲမှာ teacher သိမ့်မယ်အဲ့တော့အဲ့ဒီ folder ထဲဝင်နာမည်လေးချိန်မယ်နာမည်ကအဲ့တော့နာမည်လေးကို teacher IGCSE Spreadsheet app ဆိုပြီး teacher နာမည်ပေးလိုက်ပြီနော်ဆိုတော့ this is the ကျွန်တော်တို့လက်ရှိလုပ်နေတဲ့ activity လေးရဲ့နာမည်ပေါ့နော် okay ကျွန်တော် save မယ် okay now we save it already အဲ့တော့ဒီမှာကြည့်အောင် teacher ပေးလိုက်တဲ့ file name ဒီမှာလာပေါ်တယ် IGCSE Spreadsheet app ဆိုပြီးဒီမှာလာပေါ်တယ်ဟုတ်ပြီနော်လာပေါ်တယ်ဆိုတော့အဲ့ဒီ Spreadsheet app နေဒီအောက်မှာက sheet 1ရှိတယ်ဆိုတော့ဒီအပေါ်ကစာကဘာလဲဆိုတော့အဲ့ဒါစာအုပ်ကြီးရဲ့နာမည်ပြောမယ်ဆိုတော့ဒါစာအုပ်ကြီးပဲစာအုပ်ကြီးဖွင့်လိုက်တယ်အဲ့ဒီစာအုပ်ရဲ့နာမည်က IGCSE Spreadsheet app အောက်ထဲမှာ sheet 1လို့ပေါ်တယ်အဲ့ဒီ sheet 1ကဘာလဲဆိုတော့စာရွက်တစ်ရွက်ပေါ့အဲ့ဒီစာအုပ်ထဲမှာရှိတဲ့စာရွက်တစ်ရွက်အဲ့တော့ဒီကျွန်တော်ကအဲ့ဒီစာရွက်လေးကိုတစ်ရွက်ပြီးတစ်ရွက်ဖွင့်လို့ရတယ် plus sign လေးကိုနှိပ်ပြီးတော့နော် plus sign လေးကိုနှိပ်ပြီးတော့ကျွန်တော်တစ်ရွက်ပြီးတစ်ရွက်ဖွင့်လို့ရတယ်ကဲနှိပ်ကြည့်အောင်တစ်ရွက်ဟော sheet 2 sheet 3ဟုတ်လားတစ်ရွက်ပြီးတစ်ရွက်ဖွင့်လို့ရတယ်နော်ပြီးရင်အဲ့ဒီစာရွက်လေးတွေကိုကျွန်တော်နာမည်ပြောင်းလို့ရတယ် rename ပေးမယ် sheet 1လေး rename